ကျမတို့ရှင်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့မြို့တော်စိန်လန်းဆိုပြီးလုပ်ငန်းများနဲ့တန်ရှင်တရားတရေလုပ်ငန်းများရှင်ကုန်မြို့တော်ဝန်ကြီးရှိစစ်စေးတဲ့သတင်းဖြစ်ပါတယ်။ရှင်ကုန်တိုင်းဒေသကြီးစီပင်သားရေဝင်းကြီးရှင်ကုန်မြို့တော်ဝန်ဦးဘိုးထေဟာဒုတိယမြို့တော်ဝန်ဦးညီကြီးအတွေ့အမှုဦးညွှန်းဖိနဲ့ကော်မတီဝင်များဌာနမှုများတပ်ဆိုင်ရာတာဝန်ရှိသူများနဲ့အတူဩဂတ်လ20ရက်
ီဆောင်နေတဲ့စီမံကိန်းနဲ့အရန်ဆန်များကြိတ်ခွဲနေတဲ့ဆန်ဆက်ယုံလေပန်းနေမှုမြို့ပြပုံဝင်ချင်းထိန်သိရင်နဲ့တန်ရှင်းဌာနအင်းစင်ခရိုင်ယုံအတွင်းတန်ရှင်းတရားတရေလုပ်ငန်းများဆောင်ရွက်ထားရှိမှုမြို့တော်ကောက်ကွင်းအတွင်းစုပေါင်းတန်ရှင်းဆောင်ရွက်နေမှုပြည်လမ်းမပေါ်ရှိနန္ဒာမြိုင်ပန်းချံစိန်လန်းဆိုပြေလုပ်ငန်းများဆောင်ရွက်ထားရှိမှုအားတော်ရောက်ကြည့်ရှုစစ်ဆေးကဆောင်ရွက်ရမှာမှကြောင်းသိရပါဗျ။ဒီသတင်းကိုတော့မွန်မြင့်မောင်နဲ့ကျော်သူထထုတ်ကပေးပို့ထားပဲဖြစ်ပါရဲ့ရှင်။